ขนาดนี้ขนาดนี้ไม่ได้ขนาดนี้แกอาลูโอนายตัวบีผมมโนไลก์กันนี่ล้วนหาดาဖြစ်တဲ့အတွက်ကြောင့်အရင်ဆုံးပြဒနာဓမ္မဩဃာသာဖြစ်ပါတယ်ဩဃာသာကအကြောင်းအကွင်နေရတာလားကမာစီဩဃာသာနဲ့ရတာလားဖြစ်ပါတယ်အကြောင်းအလုံးအတန်နဲ့အဆင်ပြေအောင်ဟောပတ်ပြအတန်ညှိလို့ရအောင်လို့ဘုံဘုံတို့ကိုရင်လေးတွေကနေသီလယူတဲ့နေရာမှာနေရာမှာဖြစ်ပါတယ်ဒီမှာရှိနေတဲ့လူတွေအနေနဲ့ပဲဒီအတန်နဲ့တွေ့ရမှာဖြစ်ပါတယ်အကြောင်းအလုံးကိုအရင်ဆုံးပြောရင်တော့ဩဃာသာကိုကိုရင်လေးတွေဆိုလဲမာစီဩဃာသာနဲ့ပဲတွဲပြီးတော့ဆိုကြရအောင်အဲ့တော့မမွေနဲ့ပဲတရားရောက်တာနေတိုင်ပြီးတာဆိုရင်လည်းကောင်းတယ်ပြီးတော့မင်းဩဃာသာကိုမင်းကတိုင်ပြီးတာကောင်းတယ်အဲ့ဒါဆိုရင်အလုံးညီသွားမယ်ဝင်လေးတွေနဲ့မင်းနဲ့မင်းရစီရဆိုစောင်းလေးစီရမလားဘယ်မှာပေါ်မှာစောင်းတိုင်းဘုမအဲ့ဒါကိုစဉ်းစားနေရတာအတန်ကြီးကြီးလေးနဲ့တိလိုက်တော့စင်ပြေအောင်လို့လေအဲကြောင့်မအားထုတ်မှုတဲ့လူတွေလည်းအများကြီးရှိတယ်လို့ကြောင့်မအားမထုတ်မှုတဲ့လူတွေကြတော့လည်းပဲအစင်မပြေဖြစ်မှာဆိုတော့ပါအဲ့တော့ဒီရကျောင်းသားဩဃာသာတိုင်ပြီးရင်ဝင်နေရတကပရိသတ်နဲ့တူလိုက်ဆိုဆိုရင်ဒါအစင်ပြေသွားနိုင်မှာ ਨੇ ဒီတိုင်းလေးတို့ကြည်ရတာပေါ့ဘုံမှာလည်းဂုတိမနာရနေပါဘူးစောစောအပင်အခုပြန်လွတ်လဲရပါတယ်7နာရီ45မှာမြို့တော်ဟောတော်ဝန်ကြီးတို့လာပြီးတော့ကွာရနေကြတော့တာပြီးတော့ဆွေးနွေးကြတာကဲပြန်လိုက်ရအောင်တို့က9နာရီကိုတိလာချင်းမြင့်မယ်လို့ကြီးညာတာလားတို့ဒီနေ့ကသကြံကြိုနေဖြစ်နေပြီဆိုပြီးတော့ဟိုတို့ပြန်တော့ဘမောဒီမှာနာပြီးပြေးနာပြီးထိုင်ဒီလိုလိုရတာပါအဲကြောင့်အားလုံးအစီအစဉ်နေရဒါရီရတခါလဲစောတရားစီစဉ်ပြီးဘမောဖြစ်နေရမှာဒါပေမဲ့ဒီတိုင်းနေရတော့ဆွေးနွေးပါရမှာတော့ဒီတိုင်းနေဆွေးနွေးရမှာပါအဲ့ဒါလေးကိုကျောင်းသားကိုပုံပုံမိုက်ပေးပါမယ်ရှေ့ဆုံးပါလေဒီမိုက်နဲ့ရပါမယ်ဒီမိုက်ပေးမယ်ပြီးတော့ဘာကပြန်ပြတ်ကတော့ပါရင်ရှင်ပြရမှာပဲရရမှာလေကတော့ကြုံမလို့အသားတော့လည်းကြည်ကြည်လေးဆိုမယ်နော်မင်းမင်းအေးဒီနားရရနေမယ်မင်းအားလုံးဒီမရှိသူအားလုံးအသာကြီးအောင်လို့ကဲအားလုံးအားလုံးဒီလခံယူကြမဲ့ပုံပုံလေးကျောင်းသားတိုင်ပြီးတဲ့ဩဃာသာလေးကိုဆိုကြည့်ပါဦးဒီနေ့တော့အလိုစမ်းကြည့်အောင်ဒါမှအာလုံအတန်ကြီးကြီးနဲ့ပြီးသွားမယ်အာလုံစမ်းကြပါမယ်အာလုံလက်အုပ်ချကြပါမယ်ဩဃာသာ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 ဩဃာกายกรรมกายกรรมวจีกรรมวจีกรรมมโนกรรมดีหูโตมโนกรรมดีหูโตอภิขะเตอภิขะเตปาเปี่ยวเย็นล้วยปาเปี่ยวเย็นล้วยอัตถชีสวาอัตถชีสวาอนามเยอนามเยยันเบกินจองยันเบกินจองก้าวมุมงคลาก้าวมุมงคลาဖြစ်ပါစေခြင်းဖြစ်ပါစေခြင်းအကျိုးငါအကျိုးငါဖရာယရဏဖရာယရဏတရားယရဏဖရာယရဏသံဃာယရဏဒီဟူသောသံဃာယရဏဒီဟူသောယရဏမြတ်သုံးပါယရဏမြတ်သုံးပါဆရာသမားတို့ကိုဆရာသမားတို့ကိုအယုအသေးအယုအသေးလက်အုပ်မိုး၍လက်အုပ်မိုး၍
ရှိခိုးပူဇော်ရှိခိုးပူဇော်ဖူးမြော်မန်လျှော့ဖူးမြော်မန်လျှော့ကတော်ပါဤအရှင်ဖရာကတော်ပါဤရှင်ဖရာဘေးရန်ခတ်သိန်းကိုပဲဖြောင်းပေးနိုင်၏လောကီလောကုတ္တရာကောင်းကျိုးချမ်းသာကျက်သေးမင်္ဂလာတရားများကိုဖြစ်ထွန်းပေါ်ပေါက်ရရှိစေနိုင်သောဘုရားတည်သောမြတ်ဆုံးယရဏတရားတည်သောမြတ်ဆုံးယရဏသံဃာတော်မြတ်တည်သောမြတ်ဆုံးယရဏထိုယရဏမြတ်သုံးပါးတို့ဤကုန်ကိုယုံကြည်စွာအာယုပြုကြကုန်၍ယုတိစွာရှိခိုးပူဇော်ဖုံးမြော်မှန်လျော့ကရောလိုက်ကြသောကောမဂုတုကံဤစေတနာကံစွာအာရောင်အလုံးသောတေသူတော်ကောင်းပေါင်းတို့ဤခန္ဓာကိုယ်အတွင်ပနေအိမ်အတွင်ပလုပ်ငန်းခွင်အတွင်ပရက်ွက်မြို့ရွာအတွင်ပစသီသောသက်ဆိုင်ရာနေရာဌာနအတိတိတို့၌မလိုလားညမနစ်တတ်ကြကုန်သောမကောင်းသောယောဂါဆိုမကောင်းသောဘီဆိုယံဆိုအန္တရာယ်ဆိုတို့ကဒီအမြဲတမ်းကင်းဝေးလွတ်မြောက်ကြကုန်သည်ဖြစ်၍လူလားတောင်းတရှာဖွေနေကြသောလောကီလောကုတ္တရာကောင်းကျိုးချမ်းသာကျက်သည်မင်္ဂလာတရားများသည့်လည်းပဲနေတိုင်းနေတိုင်းတိုးတက်ပြည့်စုံရရှိကြကုန်ပြီလျင်ဒီတဲ့စာပေါင်းများစွာကျမ်းမာချမ်းသာပြည့်စုံပျော်ရွှင်သောဘဝဖြင့်မိမိတို့ဘဝနှုတ်သားတို့အတွက်ဒီဘဝနောက်ဘဝကောင်းကျိုးချမ်းသာရစေနိုင်ကြောင်းကိုယ်တော်တရားကောင်းများကိုအမြဲမပြတ်ပြုနိုင်ကြကုန်ပြီလျင်ပြုခဲ့ကြသောကိုယ်တော်များဤစွာအားကြောင့်ဒုက္ခခတ်သိချုပ်ငြိမ်းရအမှန်မျက်နှာပန်တိုင်အောင်ချမ်းသာမျိုးစုံကိုလွယ်ကူစွာရကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေ။ဆရာဘုရားပေးတဲ့ဆုနဲ့ပြရပါလို့ရှင်ဘုရား။အလုံးလိုက်ဆိုမဲ့အဟံပန္တိအဟံပန္တိဣတရဏိနာတဟဣတရဏိနာတဟအထေကသမဏာကတံအထေကသမဏာကတံဥမောတထသီလံဥမောတထသီလံဓမ္မယာစာမိဓမ္မယာစာမိအနုက္ခံကတဝါအနုက္ခံကတဝါသီလံဒေထသီလံဒေထမေပန္တိမေပန္တိဒုတိယံမိတိယံဘိဟံပန္တိဟံပန္တိတိတရဏိနာသဟတိတရဏိနာသဟအထေကသမဏာကတံအထေကသမဏာကတံဥဘောတထသီလံဥဘောတထသီလံဓမ္မယာစာမိဓမ္မယာစာမိအနုက္ခံကတဝါအနုက္ခံကတဝါသီလံဒေထသီလံဒေထမေပန္တိတတိယံပိတတိယံပိဟံပန္တိဟံပန္တိတိတရဏိနာသဟတိတရဏိနာသဟအထေကသမဏာကတံအထေကသမဏာကတံဥဘောတထသီလံဥဘောတထသီလံဓမ္မယာစာမိဓမ္မယာစာမိအနုက္ခံကတဝါအနုက္ခံကတဝါသီလံဒေထသီလံဒေထမေပန္တိမေပန္တိယမဟာဝဒာမိတံဝတိထအမပန္နိပါရှိယနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောဓမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောဓမ္မာသမ္ဗုဒ္ဓတ္တဘုဒ္ဓံသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဘုဒ္ဓံသရဏံဂစ္ဆာမိธัมมันตระณังวิสสามิสังฆังตระณังวิสสามิทุติยามิพุทธังตระณังวิสสามิทุติยามิธัมมังตระณังวิสสามิทุติยามิสังฆังตระณังวิสสามิทุติยามิพุทธังตระณังวิสส
Tadiyami Buddha Taranang Kisami Tadiyami Dhamma Taranang Kisami Tadiyami Sangha Taranang Kisami Tadiyami Buddha Taranang Kisami Tadiyami Dhamma Taranang Kisami Tadiyami Sangha Taranang Kisami Di terana gamana paribhauna panadi bada viramani tikkhavadan tamadiyami panadi bada viramani tikkhavadan tamadiyami duravai atako tachimma yaujin jin tikkha bhoggo Saudivai, Adina Dana Viramani Tikavadantama Diyami, Adina Dana Viramani Tikavadantama Diyami, Duravai Osago, Duravai Osago, Hoyujen, Hoyujen, Madhya Yujema. Jema Xiao Jin Jin Dei Ka Bo Go Xiao Jin Jin Dei Ka Bo Go Sao Di Ba Yi Sao Di Ba Yi A Bian Ma Sariya Viramani Dei Ka Ba Dan Tama Di Ya Mi A Bian Ma Sariya Viramani Dei Ka Ba Dan Tama Di Ya Mi Ma Mya Tho Ma Mya Tho Bi Tho Jin Go Jin Jin Ma Xiao Jin Jin Dei Ka Bo Go Xiao Jin Jin Dei Ka Bo Go Sao Di Ba Yi Sao Di Ba Yi Buddha Wa Da Viramani Dei Ka Ba Dan Tama Di Ya Mi Buddha Wa Da Viramani Dei Ka Ba Dan Tama Di Ya Mi Mamma Do Sa Ga Go Yo Jia Jin Ma Xiao Jin Jin Dei Ka Bo Go Xiao Jin Jin Dei Ka Bo Go Sao Di Ba Yi Sao Di Ba Yi Dora Miraya Misa Pamada Dana Viramani Dei Ka Ba Dan Tama Di Ya Mi Dora Miraya Misa Pamada Dana Viramani Dei Ka Ba Dan Tama Di Ya Mi Muye Sira Do Ayatisa Siwa Miyago Taosdongjin Taosvejima Xiao Jin Jin Dei Ka Bo Go Sao Di Ba Yi Vikala Bhosana Viramani Dei Ka Ba Dan Tama Di Ya Mi Vikala Bhosana Viramani Naudani ayumadami adwin Saabweta pwe miyago Saatau chimma Xiao Jin Jin Dei Ka Bo Go Sao Di Ba Yi Nisa Gita Wadita Viduka Dathana Malaganda Vilipana Dharana Mandana Vibhudana Dhana Viramani Dei Ka Ba Dan Tama Di Ya Mi นะธานาวิรัมณีไตฆาวรันตมาติยามิกาเจนติโสเจนติโสเจนติโมเจนโนโกปิโลเจนติโมเจนโนโกปิโลเจนจีชุนาทองเจนจีชุนาทองเจนปัมปันเจนปัมปันเจนนันทาเล็งเจนนันทาเล็งเจนนันทาเปียงโดเพนนันทาเปียงโดเพนอะเตอะเตอะเปียเป อิเลตาโตวาจังอมุโรโกอิเลตาโตวาจังอมุโรโกยุโลจิมมายุโลจิมมาจองจิญญินไตฆาปุคคโกจองจิญญินไตฆาปุคคโกสัตติวาอิสัตติวาอิโอสาเตยนะมหาเตยนะวิรมณีไตฆาปะดันตมาติยามิ โอสาเตนะมาเตนะวิรัมมิไตฆาปะดันตมาติยามิตะถาคตวาทะปูเมนโตเนียตะถาคตวาทะปูเมนโตเนียอะลังกัมโมโตกัมโมโตขันนาโตขันนาโตเอยานิยาโดไนเอย
ဣဒံဣစ္ဆချင်းမာဣဒံဣစ္ဆချင်းမာရှောင်ကျင်ခြင်းသိခါပုဂ္ဂိုလ်ရှောင်ကျင်ခြင်းသိခါပုဂ္ဂိုလ်သောတိပါဤသောတိပါဤဣဒံမေတိလံဣဒံမေတိလံမကဖလညာနတမကဖလညာနတပစ္စယောပစ္စယောဟောတုဟောတုအရှင်ဘုရား ယခုသောတိကျေသောအတောယခုသောတိကျေသောအတောပရဏဂုံသုံးပါးနှင့်ပရဏဂုံသုံးပါးနှင့်အင်္ဂါ၈ပါးရှိသောအင်္ဂါ၈ပါးရှိသောဥပုသ္တိလာတော်မြတ်၏ဥပုသ္တိလာတော်မြတ်၏ကုသိုလ်အကျိုးသည်ကုသိုလ်အကျိုးသည်မဉ္ဇဏ်မဉ္ဇဏ်ဘုံဉ္ဇဏ်ဘုံဉ္ဇဏ်နိဗ္ဗာန်ချမ်းသာကို ရလွယ်နိုင်ကြောင်းအထောက်ပံ့ကုသိုလ်ဖြစ်ပါစေသာရှင်မြတ်ဖရာတိသရဏီနာသဟအထင်ကသမဏဂတံဝဘောဓထသီလံသာဒုက္ကံကတဝါဓမ္မာအပ္ပမတိနသမ္ပါတိထ ဒီနေ့တိလကုသိုလ်တော့ခံယူသောခံယူသွားပြီးခံယူပြီးသွားပြီးဖြစ်တဲ့အတွက်လုံးကျုံအောင်စောင့်တည်ကျင့်သုံးဖို့ပဲရှိပါတော့တယ်။အခုသာနာမှာသရဏဂုံတိလအမြတ်စားဖြစ်တဲ့ရှင်မဥပုသ်တိလကိုခံယူပြီးဖြစ်တဲ့အတွက်ကြောင့်အခုအလုံးရဲ့တဏ္ဍာမှာ တိလပြည့်စုံသူလို့ဒီလိုပြောလို့ရသွားပါပြီ။အဲဒီလပြည့်စုံသူကနေပြီးတော့နောက်တနေ့မနက်အာယုံတက်တဲ့အထိမကြိုးမပေါက်မပြောင်းမကြမ်းအောင်ထိနေလိုက်ရင်ဒါတိလဖြူစင်ပြည့်စုံသူလို့ပြောလို့ရပါပြီ။ဘာဖြစ်လို့လဲဆိုရင်မကြိုးမပေါက်မပြောင်းမကြမ်းရင်ဒီတိလကဒါဖြူစင်တဲ့ပြည့်စုံတဲ့တိလဖြစ်သွားပါပြီ။ဒါကြောင့်ဖြူစင်ပြည့်စုံတဲ့တိလဖြစ်အောင်နဲ့ ကာယကနဲ့ဝစီကမှာတတိလေးကပ်ပြီးတော့ဒါကိုကျင်အိမ်မှာအကုန်လုံးအလွန်ငြင်းငြင်းနေရတဲ့အချိန်ဖြစ်တဲ့အတွက်အလွန်ကောင်းပါတယ်။အဲ့လိုဖြူစင်တဲ့တိလပြည့်စုံသူဖြစ်အောင်နောက်တနေ့မနက်အာယုံတက်တဲ့အချိန်မှာကိုယ့်အကိုကျင်းနပြီးတော့ဒီတခါတော့ငါရှင်းပါးတိလကိုဖြူဖြူစင်စင်နဲ့ပြည့်ပြည့်စုံစုံနဲ့ကိုရနိုင်တယ်လို့ဝမ်းသာကြည်နူးလို့ရအောင် တိလကိုတတိလေးကပ်ပြီးတော့လုံလုံညုံညုံဖြစ်အောင်ဆောင်ထိပါ။ဟုတ်ပြီ။သူတိလပြည့်စုံသွားပြီတဲ့။တရဏဂုံသုံးပါးနဲ့တိလရှင်းပါးတိလကိုပြည့်စုံအောင်ခံယူပြီးတဲ့နှလုံးသားတွေကနေဘုံဘုံတော့အားလုံးကမေတ္တာဘာဝနာလေးနဲ့အားလုံးသတ္တဝါတွေကိုပို့လိုက်ရင်ဒါမှကြောင့်ပြောတာလေဆိုရင်တချို့ကကိုးပါးတိလ မပီးဟွန်းတို့ကကိုးပါးလိုချင်တာဘုံဘုံဟာ၈ပါးပီးတယ်ဒီလိုမျိုးစေတဲ့မှာဖြစ်တာလေရှိတယ်တချို့ဆိုရင်เจ้าမှာယောဂီတွေရှောက်တောင်ရှောက်ပါတယ်အဲ့တော့ဘုံဘုံပြောချင်တာအခု၈ပါးတိလပြည့်စုံသွားပါပြီအပြည့်စုံတဲ့၈ပါးတိလကိုတပည့်တော်ကိုးပါးတိလဖြစ်ခြင်းနဲ့ဘုရားဆိုရင်သူ၈ပါးတိလမှာအလုံးနားထောင်နေတိုင်းဘာနာတိပါဒမြန်မာလိုပြန်ရင် သရဝိအတ္တကိုဟောတယ်မလားသချင်းမှာဝေရမဏိသိက္ခာပဒံရှောင်ကျင်ခြင်းဖြစ်သောသိက္ခာပုဂ္ဂိုလ်သမာတိယာမိစောင့်တည်ပါ၏သူကဒီ၈ပါးလုံးကပရောမစ်ပေးလိုက်တာတပည့်တော်နောက်တနေ့အာယုံမတက်မီအတွင်အာယုံတက်သည့်အထိဒီ၈ပါးသောသိက္ခာပုဂ္ဂိုလ်တပည့်တော်ရှောင်ကျင်ပါမယ်လို့ဒါကရှောင်ကျင်ပြီးတော့သိက္ခာပုဂ္ဂိုလ်စောင့်တည်ခဲ့တာ အရာကတိလကိုပါတိလာဆိုတာကမေတ္တာသဟဂတိနစေတသသဗ္ဗပါဏဗုဒ္ဓေတုပရိဒဝဝိဟရဏသမာတိယာမိပါဠိတော်မြန်မာလိုပြန်ရင်သူကပါလဲဆိုရင်မေတ္တာနဲ့ရှင်သောစိတ်ဖြင့်မြန်မာစကားနဲ့ရှင်းပြောရင်မေတ္တာစိတ်နဲ့မေတ္တာလေးပို့ပြီးတော့ သဗ္ဗဘာနာဗုဒ္ဓေတုအလုံးစုံသောတတ္တဝါတွေအပေါ်မှာပြိဋ္ဌဝါပြန့်နှံ့၍
အဒီပဲပြန်ပြန်ကြုံလိုက်ရင်တပိတော့ဒီ24နာရီအတွင်းဒီဥပုသ္တိလခံယူထားတဲ့ကာလနဲ့အတူတပိတော့ဒီဘာလို့မလဲအာလုံးတတ္တဝါတွေကိုမေတ္တာပို့ပြီးတော့မေတ္တာစိတ်နဲ့နေပါမယ်ဘုရားလို့ तू ကပြိတော်ဝိဟရဏံသမာတိယာမိဒီလိုနေထိုင်ပြီးတော့ကျင့်သုံးပါမယ်ဆိုတာကိုစောင့်တည်တာ तू ကရှောင်ကျင်တာမဟုတ်ဘူးဘုရားရှင်ပါတိလကရှောင်မှုရှောင်ခြင်းမှာအဲ့ဒါတွေမလုပ်ဘူးလို့ရှောင်ခြင်းမှာကိုဘာတိလဆိုတဲ့မေတ္တာနဲ့ပေါင်းစပ်တဲ့တိလကြတော့ तू ကကိုဘာမြောက်မေတ္တာကြတော့ तू ကပွားများရမှာဖြစ်ပါလေ။ဒါကြောင့်ပွားများမှသာလေအဲ့ဒီသိက္ခာပုဂ္ဂိုလ်စောင့်တည်တဲ့အတိုင်းကျင့်သုံးရရောက်ပါလေ။ဆိုတော့ကဆိုပြီးတော့သူများပေါ်မှာမေတ္တာပွားပြီးမหนีဘူးမေတ္တာစိတ်နဲ့မหนีဘူးဆိုရင်တော့သိမထူလား။ဒါကြောင့်ပြောနေတာကကိုဘာတိလဖြစ်ခြင်းနဲ့ဆိုရင်အာလုံနောက်ထပ်မေတ္တာလေးပွားပြီးတော့တဏီလုံးနေမယ်အာလုံသတ္တဝါတွေကိုမေတ္တာလေးပို့ပြီးတော့နေမယ်ဆိုရင်အဲ့ဒါကိုဘာတိလဖြစ်ပါလေ။ဒါကြောင့်အာလုံကိုကိုဘာတိလကျင့်သုံးတဲ့ပုဂ္ဂိုလ်ဖြစ်ခြင်းနဲ့ကိုဘာတိလယူခြင်းနဲ့ဆိုရင်လည်းမေတ္တာပွားလိုက်ရင်ဒါကိုဘာတိလဖြစ်ပါတယ်ဆိုတာလေးကိုပြောပါလေ။ဒီတော့အားလုံးကိုဘာတိလကိုလိုရင်းတဲ့ပုံပုံလေးနဲ့ယူလို့ရအောင်အားလုံးကိုချင်းအားစားပြီးတော့မေတ္တာဘာဝနာပြီးပွားကြရအောင်အရှင်းတော့တောင်မြောက်ဆိုရင်အားလုံးတပတ်ချင်းဆိုအကြာကြီးဖြစ်နေပါလိမ့်မယ်ဒါကြောင့်ဘုံဘုံတို့အကြောင်းမှာဘုံဘုံအမြဲတမ်းယောဂီတွေကိုမေတ္တာပွားတဲ့မေတ္တာပုံလေးနဲ့ပဲပွားပါမယ်ဒီထဲမှာမပွားခင်လေးမှာအားလုံးကိုရှင်းပြပါမယ်ဘုံဘုံယောဂီအဟောင်းတွေကတော့သိနေပါတယ်ဒီထဲမှာအရှိလို့တခွန်ပါပါမယ်အနောက်လို့တခွန်ပါပါမယ်တောင်လို့တခွန်ပါပါမယ်မြောက်လို့တခွန်ပါပါမယ်အဲ့ဒါဘာဝင်ရင်အရှိဆိုတာအရှိရမှာရှိတဲ့တတ္တဝါတွေကိုယဉ်ညွန်ပါတယ်အနောက်ဆိုရင်အနောက်တောင်ဆိုရင်တောင်မြောက်ဆိုရင်မြောက်သူ့အရက်ဒေသတိုင်းကိုယဉ်ညွန်တာဖြစ်ပါတယ်အဲ့ပြီးတော့မှဝေယာဆိုတဲ့စကားလုံးတစ်လုံးပါပါမယ်ဝေယာဆိုတာတောင်လေးတောင်ကိုညွှန်ပါလေအရှိတောင်အရှိမြောက်အနောက်တောင်အနောက်မြောက်အဲ့ဒါကိုဝေယာဆိုပြီးတော့နှလုံးထဲနဲ့တောင်လေးတောင်ကိုပုံမောလို့ဖာယုံပြရမှာဖြစ်ပါတယ်အဲ့တော့အရှိအနောက်တောင်မြောက်အရင်လေးမျက်နှာပါသွားပြီဝေယာဆိုရင်တောင်လေးတောင်အရင်လေးမျက်နှာထပ်ပါသွားပါပြီရှင်းမြတ်တာပို့တော်ပါပြီ။ဒါဘာလို့ပြောနေရလဲဆိုရင်မေတ္တာပို့တဲ့အခါမှာဝေယာဆိုရင်တောင်းလေးတောင်းဖို့အာယုံပြုလို့ရအောင်လို့ဖြစ်ပါလေ။နောက်ပြီးတော့ထပ်ဆိုတဲ့စကားလုံးတစ်လုံးပါပါမယ်။ထပ်ဆိုတာ ਨੇ အထက်အရက်ကိုပြောတာဖြစ်ပါလေ။နဗီကျောင်းတော်မှာရှိကြတဲ့နမတိဝါနမျက်နှာကောင်နမင်းပေါင်းမြမကြီးမှာရှိတဲ့မြမအပေါင်းအာလုံးကိုဒီဘုံမုံဘုံမစောယုံအာဂသောရိယာစပြီးတော့မေတ္တာပို့တာဖြစ်ပါလေ။နောက်တော့ကအောက်ဆိုတဲ့စကားလုံးတစ်လုံးပါပါမယ်။အောက်ဆိုတာကအောက်ရဲ့ဘယ်လိုလဲအပေပုံသားတွေကိုရှင်းညွှန်တာဖြစ်ပါလေ။အဲ့ဒါတွေကိုမင်းကောစွာဘုရားကြီးကတော့တစ်ခါတည်းတစ်လုံးချင်းအရှိယနဲ့ရှိသောအနန္တစัจ java လာစသည်ဖြင့်ပို့ပါတယ်။အဲ့လိုပို့ရင်လည်းအတူတူပါပဲ။အခုလည်းပဲအဲ့ဒီအရက်ဆယ်မျက်နှာကိုဘုံဘောတော့အာယုံပြုတ်ပြီးတော့ပေါင်းပြီးတော့မေတ္တာပို့ပါဖြစ်ပါလေ။ကျေပို့တာနဲ့အကျင်းပို့တာပဲပါပါလေအဲ့ဒါဒီအာယုပြုလို့ရအောင်အခုမေတ္တာဘာဝနာပွားကြမယ်အလုံးဘုံဘုံရဲ့နောက်ကိုလိုက်ဆိုပါအရှိအနောက်ရှေအနောက်ဒေါင်းမြောက်ဝေယာထအောင်ဒီသာအနန္တစัจ java လာအနန္တစัจ java လာတွင်၌ရှိကြကုန်သောတွင်၌ရှိကြကုန်သောအာလုံးသောတတ္တဝါတွင်အာလုံးသောတတ္တဝါတွင်ဘေးရန်ကင်းကြပါစေဘေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေကိုယ်စိတ်နှပြကိုစိတ်နှပြကြမ်းမာစွာဖြင့်ကြမ်းမာစွာ
chanda swabhyen mimiro khanda ongo yuasam nai javasi sasa ya ya simbi javasi no ga so de lo si ga ne si so ye si ye go po no so no ye go po a da le go no ta tong ga metta sai di nwa do a phom phom dai bi me a long tha po ba me a si ana si ana nao myao we ya tha au di ta ananda sa ja wa la ด้วยนายชีจาคงต่อด้วยนายชีจาคงต่ออาลงต่อตัตวะด้วยอาลงต่อตัตวะด้วยปิยังกินจาวาสิปิยังกินจาวาสิเสยเสยกินจาวาสิเสยเสยกินจาวาสิโกเสยนัพยา ยามาสวาเพียงยามาสวาเพียงมีมีโรคขันธาวงโกมีโรคขันธาวงโกยัสสานัยยาวาสีสัสสายายาสัสสายายาเสียงปีญาวาสีเสียงปีญาวาสีอศีอนา ดาวเมียวเวยาดาวเมียวเวยาทาอาวดีตาทาอาวดีตาอนันตสัจจาวะลาอนันตสัจจาวะลาปะเวนาอิสิยาโกโตปะเวนาอิสิยาโกโตอาลองโตตัตวะฤอาลองโตตัตวะฤปิยังกินจาวาสิ สิเสกิญญาวาสิโกเสกิญญาวาสิโกเสกิญญาวาสิโกเสนัพยาโกเสนัพยายามาสวาภิญญามาสวาภิญญชานาสวาภิญญชานาสวาภิญญมีมีโรคขันธาองค์ ยัสสานัยยาวาสิสัสสายายาสัสสายายาเสมีญาวาสิเสมีญาวาสิอศีอนาอศีอนาดาวเมียวเวยาดาวเมียวเวยาทาอุทิตาทาอุทิตาอนันตสัจจาวะลา ด้วยนายชิยาคงต่ออาลองต่อตัตวะด้วยอาลองต่อตัตวะด้วยปิยังกินจาวาสิปิยังกินจาวาสิเสยเสยกินจาวาสิเสยเสยกินจาวาสิโกเสยกินจาวาสิโกเสยนัพยา ยามาสวาภิญญ์ยามาสวาภิญญ์ชันทาสวาภิญญ์ชันทาสวาภิญญ์มีมีโรคขันธาองค์มีโรคขันธาองค์ยัสสานัยยาวาสิยัสสานัยยาวาสิสัสสายายาสัสสายายาเสมีญาวาสิ ဒီလာလေပင်အေးညာညာနဲ့ခံယူခွင့်လည်းရသလိုဒီနေ့ကကိုယ်အင်းထဲမှာအေးအေးညာညာနဲ့ဖြူစင်အောင်လုပ်ရောအောင်ကျင့်သုံးလို့ရပါတယ်
့ဘုံဘုံတော်တွေသုံးောက်လေးကပွားလိုက်တဲ့မေတ္တာပွားနည်းလေးရလည်းပဲဒါဒါလေးကိုကိုတယ်ဖုန်းထဲမှာပဲပြန်ကြည့်လိုက်အလုံးသုံးောက်တော်တန်ပြီးတိုင်ရတော့မှာပါမရရင်လည်းပဲပြန်ကြည့်ပြီးတော့ကိုကျင်ရတကဘာလုံးကိုကိုမြန်မာနိုင်ငံကစားပြီးတကဘာလုံးကိုမေတ္တာများများပို့ရမယ်ခြင်းဖြစ်ပါလေဒါကြောင့်ဒီမေတ္တာဖို့စာပိုင်လေးကိုလည်းပဲရှင်းပြတာတယ်ဒီမေတ္တာဖို့စာပိုင်လေးတူတူချင်းချင်းလေးကအယက်ဆင်မျက်နှာလုံးအကုန်လုံးပါသွားတာဖြစ်တဲ့အတွက်ကြောင့်အယက်ဆင်မျက်နှာမှာရှိတဲ့တတ္တဝါလေးကိုလည်းအားတိုင်းအားတိုင်းဒီမေတ္တာလေးနဲ့ပို့ပြီးတော့မေတ္တာဘာဝနာပွားနေရင်ရှစ်ပါးသီလကနေ၉ပါးသီလလို့ပြောလို့ရပါတယ်ဒါကြောင့်ရှစ်ပါးသီလပဲရှိပါတယ်၉ပါးသီလဆိုတာဒါသီလကိုတံပိုးထားလို့ပြောကြတာဖြစ်ပါလေတကယ်တော့၈ပါးသီလပဲရှိတာပါ၉ပါးသီလဖြစ်ခြင်းမေတ္တာဘာဝနာပွားရပါလေရှောင်ကျင်ရုံနဲ့မရပါဘူးသူကမေတ္တာပို့ရပါလေမေတ္တာတွေပွားပြီးနေရပါလေတောင်းစင်အလုံးနားလည်လောက်ပါပြီအဲ့တော့ဒီနေ့တော့ဒီလောက်လေးနေပဲသရဏဂုံသီလဖြူဖြူစင်စင်ထင်းတာပွားပြီးနေဖို့လေးပဲဘုံဘုံယထာမဖြစ်မဲ့ထင်ပါလေညနေ9နာရီလောက်ကိုဘုံဘုံတရားလေးတစ်ပုဒ်ဟောပြပါမယ်ဒီတိုင်းပဲဆုံးပြလိုက်ပါမယ်ညနေ9နာရီည9နာရီဆိုရင်အဆင်ပြေမဲ့ထင်ပါတခြားစကားချင်းတရင်ချင်းနေနဲ့လွတ်တယ်မို့လားကြောင်းရတဲ့တရင်စကားကြီးတွေတော့ပြောမှမရှိဘူးအဲ့ညခွန်နာရီကိုဘုံဘုံတရားဟောပေးပါမယ်အကြိုက်မဟောပါဘူး45မိနစ်လောက်တရားစကားတရားလေးတွေပဲဟောမှာပါဒီအပြင်မှာတရားဟောသလိုရုပ်ဖတ်ပြီးတော့တကားတဲ့အလိုကြီးလုပ်နေမှာမဟုတ်ပါဘူးတရားစကားတရားလေးတွေနဲ့ပဲဟောပြီးมาဖြစ်ပါတယ်။ဒါကြောင့်ည9နာရီကြာရင်အာလုံးတရဏဂုံသီလဖြူဖြူစင်စင်လေးနဲ့တရားနာကြမယ်။အာလုံးနေဟောင်းကုံမဲ့အထေမတ်တရားအကျိုးနဲ့စပါပြီ။နေသက်ကိုကုမဲ့တရားအထေမတ်တရားစပါပြီ။နေတိုင်းဒီဆုံးသေးပေးပါမယ်။နေဟောင်းကမကောင်းတဲ့အကုသိုလ်ကျွေးတွေ၊တန်ကျွေးတွေ၊ဝတ်ကျွေးတွေ၊ဆိုးကျွေးတွေ၊ဘီးကျွေးတွေမြန်မာနိုင်ငံကနေတကဘာလုံးကိုချုံလန့်နေတဲ့ COVID-19 ကိုခေါ်တဲ့ရောဂါဆိုးကျွေးတွေဒီမြန်မာနိုင်ငံကနေတကဘာလုံးနေရာအနှံ့အသီးသီးကနေပြီးတော့နှစ်သက်တဲ့သူအများဆုံးကင်းပါစေ၊လွတ်ပါစေ၊ကျွတ်ပါစေနှစ်သက်ကိုဘုံဘုံတို့အားလုံးပြောရွှင်အေးရန်တဲ့ဘဝထိမ့်တမ်းမှုတွေကင်းစင်တဲ့ဘဝပျော်ပျော်ပြုံးပြုံးကြီးနဲ့နှစ်ဦးကိုကြုံနိုင်နဲ့ဖွင့်နိုင်တဲ့နိုင်ငံသူနိုင်ငံသားများကဘာသူကဘာသားများဖြစ်ကြပါစေလို့ဒီမေတ္တာဖို့ဆုတောင်းလေးကိုနေတိုင်းနေတိုင်းပုံပေါ်တော့လည်းပြောပါမယ်အားလုံးကလည်းပဲကုသိုလ်တွေပြုပြီးအဲ့ဒီသစ္စာဆိုမေတ္တာစကားလေးတွေကိုတောင်းဆိုကြပါအားလုံးမေတ္တာတရားတွေခိုင်ပြန်ကြပါစေသစ္စာတရားတွေတိုင်တယ်နောက်အောင်ကုသိုလ်တွေဆောင်ရွက်နိုင်ကြပါစေမေတ္တာတရားရဲ့အေးချမ်းမှုစွမ်းအားသစ္စာတရားဤမှန်ကန်တဲ့သစ္စာစကားစွမ်းအားများကြောင့်ကမ္ဘာလောကကြီးဆင်းရဲခတ်သိမ်းအကုန်လုံးငြိမ်းအေးချမ်းပျော်ရွှင်တဲ့ကမ္ဘာကြီးအမြဲဆုံးဖြစ်ပါစေတည်းအာ